အမေတို့ထင်တယ်ဒါပေမဲ့အကိုင်းအနေနဲ့ heavy spin ဝင်ပေးနေပဲ retribution ပေးဖို့တော့ကြိုးစားကြိုးစားနေပြီကျတော့ဒါ S camera လည်းထက်ပြီးတော့ရောက်တော့ရောက်နေပြီပေါ့နော်ဂျာထဲမှာတော့ရှိရရှိနေတယ် heavy spin ရနိုင်မလား retribution ပေးနိုင်မလားဆိုတော့တစ်ချက်တော့ကြည့်ရအောင်ပဲဗျနောက်ဆိုနီကို damage ကြီးတဲ့ကောင်တာမရှာခဲ့ဘူးဗျဆန်ဟာပဲ damage အကောင်းဆုံးပေးနေပဲလောကပြန်ယူသွား state နေတော့ marshall ပြန်ပြီးယူသွားရဲဆိုပေမဲ့ 9k ဘက်ကလောရတာပူကောင်းနေဗျနောက်တဲ့ဒီကိုအကိုင်းမဒီတစ်ခေါက်ပဲမှာပူပြီးဟိတာတော့ကောင်းတယ်အလီဒါတောက်လျှောက်ပြစ်တဲ့ကြားမှာ wine champion တော့ထိုက်လိုက်ပြယူဆောင် black dragon found နေကြားမှာတောက်လျှောက်တော့လာပြီးဝင်ဖို့အတွက်စူးစမ်းရဆိုရင်မရဘူးဘူမီရဲ့ပြစ်ချက်တွေကြားမှာတော်တော်လေးခံလိုက်ရပေါ့စား heavy spin တုံးဖို့အတွက်တော့စူးစမ်းနေနှစ်ကောင်လုံးတော့ထိန်းထားပြ blading wave ဘာထိန်းထားပြီးကြားမှာတစ်ပတ်မှာဂူမီတောက်လျှောက်ပြစ်ချက်တွေကြားမှာ ace ကိုပါပြစ်နေနောက်ဆုံးတော့ရပါလား ace လောရအောင်တော့ပြန်ပြီးယူသွားပြီးပါတယ်အဲ့နောက်မှာဂူမီပြစ်ချက်တွေကြားမှာတော့ ace ကတော့ပြန်ပြီးလိုက်တစ်ပတ်မှာကျွန်တော် AI 3ကောင်သွေးနည်းနည်းလေးနဲ့ record ထောက်ဖို့အတွက်တော့ပြန်ပြီးတော့စူးစမ်းနေပါသေးတယ် oh my jenny ဖြတ်တော့ဖြတ်ထားပြီးကြားမှာဂျီကတော့ချုပ်နေမှာကတ်တိုးလေးလွတ်သွားခဲ့တည်တယ်နောက်ဆုံးတော့ဘယ်သူကရသွားမလဲတော့ရန်စိတ်ဝင်စား